ကျွန်တော်ဒီနေ့အတွက်သရော်စာလေးတစ်ခုကိုပဲဖတ်ပြချင်ပါတယ်။ဒီသရော်စာလေးကိုရေးသားထားသူကတော့ကိုခက်သောဗြိတိသျှကိုကိုမောင်ဖြစ်ပါတယ်ခင်ဗျ။ဒီသရော်စာလေးကိုရုတ်ဖတ်ခွင့်ပြုတဲ့ဆရာဗြိတိသျှကိုကိုမောင်ကိုခက်သောကိုလည်းကျေးဇူးအများကြီးတင်ရပါတယ်ခင်ဗျ။ကျွန်တော် YouTube Channel လေးကို Subscribe လုပ်ဖို့လည်းမမေ့ကြပါနဲ့ဦးဗျာ။အရှိတော်ပုံအောင်ကိုအောင်ရမည်။ဝင်ကြီးချုပ်ဖြစ်ချင်သောတူမောင်ကောင်းစားလေးတို့ဦးလေးပြည်မှာပေးစားတို့တူမောင်ကျမ်းမာတော်မူပါစကွယ်ငါတူမောင်ကြီးကလည်းခေါ်တော်ညာဦးလေးပြည်တယောက်မှာမောင်တို့ရန်ကုန်မြို့ကြီးတဲ့ကွာရန်တင်းစင်တားဆိုတဲ့ဟာကြီးမှာအကျယ်ကျုပ်နေရမှာကြောက်တမို့မလာဝင့်မောင်ကွယ်အဲ့ဒီကွာရန်တင်းနာထက်အိမ်ကမင်းတော်ခဦးလေးဖြင့်သူရှိရာအရက်ကနည်းနည်းကွာရာနဲ့ရန်တင်းနေတာကပို့ခက်တယ်မဟုတ်လားတူမောင်ကြီးပို့လိုက်တဲ့အီးမေးလ်စာလွှာကိုဦးလေးပြည်ရပါတယ်ဗါတဲ့တူမောင်ဟာမချခင်လှုပ်မဲ့ရွေးကောက်ပွဲမှာဝင်ပြိုင်မယ်ဝင်ကြီးလောင်းဝင်ကြီးအလောင်းအလျာထိမှန်းဆိုးကွက်အိမ်ဟုတ်ပြီသားအခုဆိုကိုဖစ်ယောဂကြီးကိုအာယုံရောက်နေတာနဲ့ပဲလာမဲ့ရွေးကောက်ပွဲဆိုတဲ့ဟာကြီးကိုဦးလေးဖြင့်မေ့တောင်နေတာဗါတဲ့ဝင်ကြီးချုပ်ဖြစ်ချင်လို့ဘာလုပ်ရမလဲဟုတ်လားအောင်မလီငါတူရဲ့အရင်ရွေးကောက်ပွဲတုန်းကတော့နာမည်ရှိဒေါက်တာပါသူတွေတော်တော်များများဝင်ကြီးချုပ်ဖြစ်ကုန်တာဦးလေးဖြင့်တရိပ်ထားမိတယ်ဒီတော့ဒီနှစ်မှလည်းမင်းနာမည်ရှိဒေါက်တာပါအောင်ရင်လို့ဦးလေးဖြင့် ਨੇကျုပ်ကဆေးဆိုပါစီတမော့နဲ့ဗာမီတုံတောင်ခွဲမသိတာဘက်နဲ့ဒေါက်တာဖြစ်မနှုံးဝင်ကြီးချုပ်ဖြစ်ချင်နေတာပြောတာဒေါက်တာလာလို့ခိုင်းနေတယ်လို့ဦးလေးပြည်ကိုအပြစ်တင်မစောစေချင်ဘူးဒေါက်တာဆိုတာဆေးပညာဒေါက်တာတစ်ခုလည်းမဟုတ်ဘူးတောင်ပြောင်းထွေလာဒေါက်တာအမျိုးမျိုးရှိသည်ဗျာခုနေခါကဒေါက်တာခေကွက်ဘာနေနေမောင်ရင်နံမရှိဒေါက်တာလေးသာတက်လိုက်ရှာရကဥက္ကဋ္ဌလောက်တော့ဝင်ရွေးခံလို့ရတယ်အရင်အရင်ဘဘကြီးများလက်ထက်ကဘိုးကြီးဘုံမှုတို့ဆိုဟန့်ကြတယ်လို့ပေါ့ကွယ်ဒီခက်ကတော့ဒေါက်တာဆိုသဘောကျပြီသားကွယ်ငါတူလဲဝင်ကြီးဖြစ်ဖို့အရေးနံမရှိမှာဟုတ်ဟုတ်မဟုတ်ဟုတ်ဒေါက်တာသာတက်လိုက်ဒေါက်တာထဲတာတော့ဟုတ်ပါပြီကိုကဝင်ကြီးချုပ်ဖြစ်ပြီးဘာမှမလုပ်တတ်ရင်ဘက်နဲ့လုံမတော့လို့စောရကတက်ကြပြန်မယ်ထင်တယ်မပူနဲ့ငါလူတို့ဝင်ကြီးဆိုတော့ဝင်ကလေးကအကြီးကြီးဆိုတော့အောက်ကလူကိုတပည့်ချီပဲမဟုတ်လားအတိကကဟန်ကိုကိုနေတတ်ဖို့နဲ့ကလောင်တန်းကိုင်းပြီးလက်မှတ်ထိုးရဖို့ပဲအတိကကအပေါင်းအနှုတ်အမြောက်အစားတရင်ရပြီကွယ်ကိုဝင်ကြီးဖြစ်တဲ့ခါကျကိုကိုမေးခွန်းတွေမေးပြီးအကြက်ရိုက်စေမဲ့လွတ်တော်အမှန်များကိုပေါန်းတန်ပေါင်းကိုအောက်ကနေကို့ထက်တိတက်နေပြီးကို့ကြော်တက်မဲ့သူဆိုနှုတ်တန်နှုတ်ပါတီကဩဇာရှိလူကြီးသူမများဆိုဂါရဝတရားအပြည့်နဲ့မြောက်တန်မြောက်ပေးစားတာကတော့အဲကို့လာစားနေပဲချွေတာစားကြပါကွယ်လို့မဟုတ်ရင်တော့တရလူကနေတရခံဖြစ်ပြီးထိုင်နေအကောင်းသားဝင်ကြီးချုပ်လုံမိမှထောင်ကျတဲ့တာရကတွေလဲရှိတာကိုကွက်ဟိုးရင်ပါမြလက်ထက်ကတော့တိုင်မူးတို့ဝင်ကြီးချုပ်တို့နေရဆိုတာစုစကားပုံနာတွေအတွက်တီးတန့်ထားတယ်လို့ပဲမို့ပူစရာမရှိဘူးဒီခက်ကတော့တဲမလွယ်လောက်ဦးမောင်ရဲ့ခိုးစာတောင်းစာတဲ့ခက်ကလဲကုန်ပြီဆိုတော့တိုက်စားတဲ့ခေရောက်နေပြီမောင်အင်းတိုက်စားတယ်ဆိုတာကလည်းလုတ်တက်မအတအမခံကုမ္ပဏီလေးပါလီထောင်ထားနိုင်တော့မှပိုတွက်ချေကြိုက်တာကိုကွက်ကဲကဲကြံတော့ဆက်မပြောရဲဘူးဦးလေးလည်းတက်ကကြီးလာပြီကွက်
ရာသီဥရုကခုတလောမိုးရည်တယ်တမန်တလင်းမော်ဆိုရင်နေရထိုင်ရတာတဲမလွယ်လောက်ဘူးတော်ကြဟိုတန်ကြထုံးမိတဲ့ចောင်းသားတွေလိုမြမပြည်မြို့နယ်ပေါင်းစုံတရားရုံးတွေကထောင်တနစ်စီစွန်ကြီးလောင်းပေးလိုက်လို့တပိတ်ရှံအိတ်ရှံထောင်တန်တွေနဲ့ညသောမှာလေကြောက်ရသေးတကူဘာပဲဖြစ်ဖြစ်ဦးလေးပြည်ပြောခဲ့သလိုပဲသင်္ချာပညာလဲကျွမ်းကျင်ဒေါက်တာဘွယ်လေးလဲရှိဆိုဝင်ကြီးလောင်းသာရတဆမွေးမှာမအောင်မရှိငါတပီလို့ပဲဦးလေးပြည်ရဲရဲကြီးအာမခံတကွက်တကယ်လို့ငါတူကြီးများဝင်ကြီးဖြစ်ရင်မရှိမဖြစ်လိုအပ်တဲ့နောက်ရည်ချင်းတစ်ခုကတော့ဘိုးဘိုးအောင်ပြူဟာကိုတတ်ဖို့ပဲတို့ကောင်းဆောင်တွေကတော့နိုင်ငံသားတွေသွားပြီးတိုင်းပြည်အတွက်တိုးတက်ရာလမ်းစာတွေရှာနေကြပြီကျောက်တော့ဝင်ကြီးများကလည်း6လအတွင်းနဲ့စတိုးအောင်လုပ်ပေးပါမယ်လို့ဘာလို့နဲ့ဘိုးဘိုးအောင်ခိုင်းနေရဲရဲသာဂရိပေးဘာကိုနဲ့စတတ်အောင်လုပ်ပေးမယ်တော့ထဲ့ပြောမနေနဲ့နောင်ခါလာနောင်ခါစေလောလောဆယ်လူတွေလက်ခုပ်တီးကောင်းအောင်သာပြောကြံနာထက်ကခေါင်းဆောင်တွေရှင်းလိုက်မယ်6လကြာတော့ကုံစည်းနှုံတွေချီနှစ်ဆတက်မှကဲကြုံမပြောလားနှစတိုးအောင်လုပ်ပေးပြီးပါပြီဆိုရဲမျက်နာပြောင်ပြောင်တာထရက်ဖို့လိုတာနကိုကမှကိုမတက်လို့အစိုးရကိုပုံအပ်ထားတဲ့ပြည်သူကိုရွှေ့ရတာတော့ဟုတ်ပါပြီလွတ်တော်မှာကိုလိုကန့်လန့်တွေမေးရင်ဘလို့ဖြေရမလဲဟုတ်လားဒါလီမြတူမောင်တို့ရာအစင်သက်မဖြစ်သေးလို့မဖြေနိုင်ပါဘူးခမားပေါ့နော်ဘာများခက်တတော့ဆောင်းရံတွေတော့ဦးလီပြောပြီးပြီရှောင်ရန်လဲပြောမှတင့်ပြီမဲငါတူတို့ဝင်ကြီးဖြစ်ဖြစ်ဝင်ကလေးဖြစ်ဖြစ်အရင်ချင်းရှိရှိမရှိရှိငါတူမောင်များအနေနဲ့အထက်ကိုတော့ဂလန်ဆန်သွားမလုပ်လေနဲ့မင်းဘလောက်အလုပ်လုပ်ပါစေဆိုင်ရာပိုင်ရာကမျက်စိနောက်တာနဲ့ကန့်ထုတ်ခံရမှာမလွဲပဲအိမ်ဦးလေးဆိုလိုတာကဆိုင်ရာပိုင်ရာအထက်နဲ့များကိုဆိုလိုတာပါကွယ်ရှစ်ထုံရိုးရာဆိုတာမပေကောင်းမှုကိုကွယ်ဒီထက်တော်ဦးလေးလည်းပုံမပြောရဲပါဘူးပြောပြီးပါပါကောရာသီဥတုကအခုတလောမိုးရည်တယ်တမန်တလင်းမော်ဆိုနေရထိုင်ရတဲမလွယ်လှဘူးတကယ်လို့များငါတူမောင်အကောင်စားလီဝင်ကြီးဖြစ်ခဲ့ရင်ဦးလေးပြီတောင်းဆိုချင်တာလေးတစ်ခုရှိပါတယ်အဲ့ဒါကတော့ဦးလေးတို့အိမ်မှာဝါဝင်ဝါထွက်ဥရှင်ကြီးတင်တဲ့အခါတူမောင်ဝင်ကြီးချုပ်ကြီးကိုယ်တိုင်တက်ရောက်ချီးမြှင့်ပေးဖို့ပါပဲ။ကဲဒီလောက်ပါပဲကွယ်။ငါတူမောင်ဘာလဲချောင်းဝင်ကြီးချုပ်လောင်းလေးအဖြုတ်ထုတ်ကင်းစေတော့။ဖြစ်သည်ရှောက်ကိုကိုမောင်